ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဒါဇီကာဗိုင်းရပ်စ်ပိုးနဲ့ပေါ့နော်ဒါသက်ဆိုင်တဲ့သတင်းအကြောင်းအရာပေါ့သတင်းအကြောင်းအရာပေါ့ဒါနဲ့ပတ်သက်ပြီးတော့ဒါဇီကာဗိုင်းရပ်စ်ပိုးကိုဒါကြိုတင်ကာကွယ်မှုနဲ့ပတ်သက်ပြီးဒါသက်ရှိမှာဆိုရင်သက်ဆိုင်ရာအနေနဲ့ကတော့ဆောင်ရွက်နေရဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်ဒါကတော့ဒီဇီကာဗိုင်းရပ်စ်ပိုးอ่ะဆိုရင်ဒါအိမ်နီးချင်းနိုင်ငံအဓိကတော့ဒီစင်ကာပူမလေးရှားနော်ဒါမှလည်းဆိုလို့ရှိရင်ဒါကူးစက်လာပြီဆိုပြီးတော့ကူးစက်လာပြီပေါ့ဒါကြောင့်မယ်မြန်မာနိုင်ငံကိုအချိန်မရွေးကူးစက်လာနိုင်တာကြောင့်မယ်ကြိုတင်ကာကွယ်ရမယ့်အပိုင်းတွေကိုဒါကျန်းမာရေးဝန်ထမ်းတွေဘက်ကဆောင်ရွက်နေပြီဆိုပြီးတော့သိရှိရပါတယ်ဒါကတော့ဒီဆရာဝန်တွေနဲ့ကျန်းမာရေးဝန်ထမ်းတွေကိုလည်းဇီကာဗိုင်းရပ်စ်အကြောင်းဟောပြောမှုကိုဆိုရင်ပြီးခဲ့တဲ့ဒါစက်တင်ဘာလ10ရက်ကကျင်းပခဲ့ရလဲဖြစ်ပါတယ်အနပသက်ပြီးတော့လဲဒါညီမတို့အနေနဲ့ကဒါဖုန်းအင်တာဗျူးစီစဉ်ထားတယ်ပေါ့ဟုတ်ကဲ့နည်းဟုတ်ကဲ့ပါဟယ်လိုဟယ်လိုဟုတ်ကဲ့ဟုတ်ကဲ့ပါဆရာမမင်္ဂလာပါရှင့်မင်္ဂလာပါဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာမပထမအဦးဆုံးအနေနဲ့ဒီဒါသိချင်တာတော့ဇီကာဗိုင်းရပ်ဆိုတာပေါ့နော်ဒါဘယ်လိုရောဂါမျိုးလဲဆိုတာဒါပထမအဦးဆုံးအနေနဲ့ပြည်သက်တွေသိအောင်လို့ပြောပြပေးပါဦးရှင့်ဇီကာဗိုင်းရပ်ဆိုတာကတော့ဗိုင်းရပ်စ်ပိုးပေါ့နော်အခုရောဂါဖြစ်တာကတော့ဇီကာရောဂါပေါ့ဒီဗိုင်းရပ်စ်ပိုးကိုတဲဆောင်တဲ့ပေါ့နော်ခြင်ကြားပေါ့ AIDS အမျိုးအစားခြင်ကြားကြိုက်တာနေပြီးတော့ယောဂကူးစက်ထင်ဖြစ်သွားတာပေါ့နော်ဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါရှင့်ဆရာမရေဒါဆိုရင်လည်းဒီဇီကာဗိုင်းရပ်စ်ပိုးကူးစက်ခံရမယ်ဆိုရင်ပေါ့နော်ဘယ်လိုမျိုးနောက်ဆက်တွဲအနေနဲ့ယောဂဖြစ်လာနိုင်မလဲဆိုတာလည်းသိချင်ပါတယ်ရှင့်သူကတော့လေယောဂကူးစက်တာကတော့ဇီကာဗိုင်းရပ်စ်ပိုးတဲဆောင်တဲ့ခုန AIDS ပေါ့နော်ခြင်ကြားမျိုးစားတွေကခြင်ကြားကြိုက်ခံရတဲ့အတွက်ကြောင့်ဒီလူရဲ့ခန္ဓာကိုယ်ထဲမှာဗိုင်းရပ်စ်ပိုးကကူးပြီးတော့ယောဂဖြစ်ပွားတာပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါယောဂဖြစ်ပွားတဲ့ခါကျရင်တော့အဲ့ခြင်ကြားကိုက်မဲ့အချိန်တွေပေါ့အဲ့ဒါကြီးတော့တတိထားဖို့လိုတာပေါ့ဟုတ်ကဲ့ရှင်နော်ခြင်ကြားကဘယ်အချိန်မှာကိုက်လဲဆိုတော့နေ့ဖက်တွေပေါ့ဟုတ်ကဲ့နော်မနက်ပိုင်းကနေစပြီးတော့မနက်ပိုင်းအချိန်နဲ့ညနေနေဝင်တဲ့အချိန်တွေမှာပို့ပြီးတော့ကိုက်တာပေါ့နော်ဒီခြင်ကြားကိုက်ပြီးတော့မှအမားတို့ကဒီယောဂပေါ့ဒီဒီကယောဂကြီးကကူးစက်ခံရတာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါကူးစက်တဲ့ခါကျရင်ဒါတော့လက္ခဏာတွေကတော့ဟိုပေါ့ဖျားတာပေါ့ဟုတ်ကဲ့ရုပ်ရည်ဖျားတယ်ရေပြားပေါ်မှာအနိစက်တွေထွက်တယ်ဟုတ်ကဲ့သူ့မှာထူးခြားတာကတော့ဟို conjunctivitis ပေါ့နော်ဟုတ်ကဲ့မျက်လုံးတွေညာပေါ့မျက်သားညီပြီးတော့ရောင်ရမ်းတယ်ဟုတ်ကဲ့နောက်တစ်ခုကကျတော့ကြက်သားတွေအဆင်မြင့်တွေနာကျင်ကြိုက်ခဲတယ်ပေါ့ဟုတ်ကဲ့ပါဆရာဟာကိုလည်းမအိမ်မသားဖြစ်တယ်ခေါင်းကြိုက်တယ်ဒါတွေကိုဖြစ်ပြီးတော့ဒီယောဂလက္ခဏာတွေကို2ရက်ကနေ9ရက်အထိခံစားနိုင်တယ်ပေါ့ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါဆရာမဒါဆိုရင်ဒီယောဂလက္ခဏာတွေအပြင်ပေါ့နော်အစိုးဆုံးအခြေအနေဆိုရောဆရာမဘယ်လိုများဖြစ်သွားနိုင်မလဲရှင့်အဓိကတော့ဟိုပေါ့ဇီကာကဟိုစိုးရင်ရတာဗာလဲဆိုကိုဝင်ယူမဲ့နော်မိခင်တောင်းနေဟုတ်ကဲ့ပေါ့နော်ကိုဝင်ဆောင်နေတဲ့မိခင်တွေပေါ့ဟုတ်ကဲ့ဆရာအဲ့လိုမျိုးတွေမှာပို့ပြီးတော့ဆိုးရွင်ရတယ်ဘာဖြစ်လို့လဲဆိုတော့နောက်ဆက်တွဲပေါ့ဟုတ်ကဲ့အခုခုနဖြစ်တဲ့ယောဂစင်တာနေရတော့တိတ်ပြီးတော့ဟိုတေဆုံးတဲ့အထိအဲ့လိုမျိုးမဖြစ်နိုင်သေးပေမဲ့ဒါပေမဲ့သူ့မှာအရေးကြီးတာကတော့ဘာလဲဆိုတော့အဲ့ဥကောင်းသေးတဲ့ခလေးလေးတွေမွေးလာတာကိုဟုတ်ကဲ့ရတာပေါ့နော်ဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါဒီမှာပေါ့ဆရာမဆရာမဒီနောက်တစ်ခုသိချင်တာကလေအခုလိုမျိုးဒါဇီကာဗိုင်းရပ်စ်ယောဂါကအိန္ဒိယနိုင်ငံတွေကိုလည်းကူးစက်လာပြီဆိုတော့အဲ့ကဲမြန်မာနိုင်ငံဘယ်လိုမျိုးပေါ့နော်ဒီမြန်မာနိုင်ငံကပြည်သူတွေအနေနဲ့ကဒါနဲ့ပတ်သက်ပြီးတော့ဒါဘယ်လိုကြိုတင်ကာကွယ်နေထိုင်ရမလဲဒါကိုလည်းဆရာမဒီပြည်သူတွေသိရှိအောင်လို့ပြောပြပေးပါအောင်ရှင့်အဓိကတော့အမားတို့ခြင်ကြားကတော့ဗမာပြည်မှာလည်းရှိနေတာပေါ့ခြင်ကြားဒီသွေးနှုတ်တုပ်ကွေးယောဂါကိုလည်းဖြစ်စီတာနော်အဲ့သွေးနှုတ်တုပ်ကွေးယောဂါဆိုတာမြန်မာနိုင်ငံမှာကအစတည်းကဖြစ်ပြီးသားပေါ့နော်ဟုတ်ကဲ့ပါဆရာမအဲ့ဒါဆိုတော့ခြင်ကြားရှိနေတဲ့အတွက်ကြောင့်ဒီယောဂပိုးတည်ဆောင်လာတဲ့လူတစ်ယောက်ကနေပြီးတော့နော်လူတစ်ယောက်ကိုဒီခြင်ကြားကြီးကိုက်လိုက်ပြီးတော့နောက်တစ်ယောက်ကိုကူးမယ်ဆိုရင်နောက်တစ်ယောက်ကိုထပ်ကိုက်မယ်ဆိုရင်ဒီဗိုင်းရပ်စ်ပိုးကကူးသွားမှာပေါ့ဟုတ်ကဲ့ပါကူးသွားမှာတဲ့အတွက်အမားတို့ကခြင်ကိုက်မခံအောင်နေရမှာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာခြင်ကိုက်မခံအောင်ဆိုရင်ခြင်ကိုက်မခံအောင်ကိုဒီလိုမျိုးအင်ကြီးတက်ရှိပေါင်းမိရှိဝတ်တာတော့နေခင်းဘက်တီးပေါ့အဓိကတော့နော်ဟုတ်ကဲ့ပါအိမ်မှာနောက်တစ်ခါဘယ်နေရာမှာပဲအိတ်အိတ်နော်ရှင်းအောင်နဲ့အိတ်တာတို့ဟုတ်ကဲ့နောက်နော်ချင်းသေးတွေလိမ့်ထားတဲ့ဆေးတွေပေါ့နော်ချင်းကိုက်မခံအောင်လိမ့်သေးတွေလိမ့်တာတို့ဒါမျိုးတွေလုပ်ပေးရမှာပေါ့ဟုတ်ကဲ့ပါဆရာမအဓိကကတော့အမားတို့မြန်မာနိုင်ငံမှာဆိုရင်ဒီချင်းကြားကြီးရရှိနေတဲ့အတွက်ချင်းကြားကိုတုတ်တယ်နှင်းနှင်းဖို့လိုတာပေါ့ဟုတ်ကဲ့နော်ဟုတ်ကဲ့ပါအဲဆိုရင်အမားတို့အခုလုပ်နေတဲ့နော်ဟိုပေါ့နော်ခြင်ကြားနေနေရေးမှာဆိုရင်တက်ကြီးကနေနေရေးရှိတယ်နော်ပ
ိုးလောက်လန်းနေကိုနှိမ့်နေတာရှိတယ်ဟုတ်ကဲ့ပိုးလောက်လန်းနေနှိမ့်နေတာကတော့အမတို့ဖုံးလုံးနေစစ်ပေါ့ဒါဟိုအမတို့သွင်းလုံးတုတ်ကွေးမှာနှိမ့်နေတဲ့အတိုင်းမှာပဲဒီထင်ရှားပဲဒီထင်ရှားပဲဖြစ်တဲ့အတွက်ဒီပိုးလောက်လန်းနေကိုကိုယ့်အိမ်မှာကိုမရှိအောင်အရင်ဆုံးလုပ်ရမှာပေါ့ဟုတ်ကဲ့နော်ဟုတ်ကဲ့ဒီပိုးလောက်လန်းနေမရှိမှသာလေရှင်မရှိဘူးရှင်မရှိမှဒီယောဂပိုးကိုတယ်မဲရှင်မရှိရင်ကိုယ့်ကိုစီးရောနော်ဒါယောဂမဖြစ်တော့ဘောเนาะမကူးဆက်နိုင်တော့ဘောဟုတ်ကဲ့ပါဆရာမဟုတ်ကဲ့ဟုတ်ကဲ့ပါမဒါဆိုရင်လေဒီယောဂါဘောเนาะဇီကာဗိုင်းရပ်ရှိတဲ့လူကနေတခြားလူကိုကူးဆက်တာကခြင်ရနေတစ်ဆင့်ကူးဆက်တာပဲလားတခြားဘလို့နှီးမျိုးနဲ့ရောကူးဆက်မှုတွေရှိနိုင်တယ်လဲရှင့်အဲခြင်ရနေတစ်ဆင့်ကူးဆက်တာတော့များရပေါ့တချို့နေရာတွေမှာတော့ဟိုဘောเนาะဟိုဘောဟိုလိန်ဆက်ဆန်တာပေါ့လေဟုတ်ကဲ့ဒါဇီကာယောဂါပိုးရှိတဲ့လူနဲ့လိန်ဆက်ဆန်ပြီးတဲ့အခါမှာလေကူးဆက်တာကိုတချို့သောနိုင်ငံတွေမှာတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ဒါကြောင့်မလို့အဲဗိုင်းရပ်စ်ပိုးပေါ့ခုနလက္ခဏာတွေဖြစ်တာနဲ့နော်ဟုတ်ကဲ့ကိုလည်းကိုဝင်ဆောင်ပဲပေါ့နော်အဲ့လိုမျိုးဆိုရင်ကပ်ပလီအနေနဲ့တော့ဒီဟာကဲဟိုပေါ့နော်ဘယ်ရီယာမက်သက်နဲ့သုံးပြီးတော့ကွန်ထရိုနေပါရီအသုံးပြုရမယ်ဟုတ်ကဲ့အသုံးပြုပြီးတော့မှဆက်ဆက်ရင်မှကာကွယ်ပြီးဖြစ်မှာပေါ့နော်ဟုတ်ကဲ့ပါဆရာမဒီမှာပေါ့နော်ဒီနောက်တစ်ခုထပ်ပြီးသိချင်တာပေါ့နော်အကဲရေယောဂပိုကူးဆက်ခံရပြီဆိုရင်ပေါ့ဒီသူတို့ရဲ့အနေနဲ့ကဘယ်လိုနေထိုင်စားတောက်တင်လဲဆိုတာလဲဆရာမဒါပြဿနာတွေတရားလုံးပြောပြပေးပါအောင်အဲသူတို့ကတော့ဟိုပေါ့ယောဂကတော့ကာကွယ်ဆေးမရှိသေးဘူးပေါ့နော်ဟုတ်ကဲ့ဗိုင်းရပ်ဆိုတဲ့အတွက်ယောဂလက္ခဏာတွေသက်သာအောင်မယ်အမားတို့ကကူးတာပေးလို့ရတယ်ဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါဒီနာရီနေ့ကကောင်းကောင်းအနားယူမယ်နော်လက်ဆက်တဲ့တတိဖြော်ရေးတို့ရေများများတို့တောက်သုံးရန်လိုတာပေါ့နော်ဟုတ်ကဲ့နောက်တစ်ခါဖြားပြီးတော့ကိုလက်တွေကိုက်ခဲနေတော့နော်တခြားပေါ့နော်ဘာဆေးမှပါရာစီတမောကနေလွဲပြီးတော့နော်တခြားဆေးတွေနော်ဗမာဆေးတွေရောအဲ့လိုမျိုးပေါ့နော်ဟုတ်ကဲ့အဲ့ဆေးတွေကိုပေါ့နော်ဟိုမတောက်ဖို့လိုတာပေါ့ဟုတ်ကဲ့ပါဆရာမနော်ဟုတ်ကဲ့ပါရာစီတမောကိုပဲအညွန်တိုင်းတောက်ပြီးတော့ရခြားပြင်းတဲ့အကိုက်ခဲတွေဆေးတွေဆေးမီးတို့တွေပေါ့နော်မတောက်တဲ့ဘူးလို့ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာမနောက်နောက်ဆုံးအနေနဲ့သိချင်တာတစ်ခုကလေဒီ Zika virus ပိုးကလည်းအခုခါမှာခုနဆရာမပြောသလိုကုသနိုင်မဲ့အစေးဝါးကလည်းမရှိသေးဘူးဆိုတော့ဒီ Zika virus ပိုးများကူးစက်ခံရပြီဆိုရင်လူခန္ဓာကိုယ်အတွင်းမှာပေါ့နော်ဘယ်လောက်အချိန်ကြာထိသူကအဲရှင်သန်နိုင်လဲပေါ့နော်ရှင်နေနိုင်လဲဆိုတော့သိချင်ပါတယ်ရှင်ဟိုအဓိကတော့သူက2ရက်ကနေ12ရက်ကိုအမားတို့က incubation ပြီးပဲပေါ့နော်ရောဂါဖြစ်စေတဲ့တက်တန်းပေါ့ဟုတ်ကဲ့ရှင်အဲ2ရက်ကနေ12ရက်အတွင်းတော့ကိုယ်စီကနေပေါ့နောက်တစ်ယောက်ကိုမကူးပါဂရုစိုက်ဖို့လိုပါတယ်ဟုတ်ကဲ့အဲ့လိုမျိုးအဲ့ရက်တွင်းမှာနော်တယောက်ယောက်ကနေချင်းကိုက်ပြီးတော့ဒီကယောဂါပိုးရှိတဲ့ချင်းကိုက်ရင်နောက်တစ်ယောက်ကိုကူးနိုင်တာပေါ့ဟုတ်ကဲ့ဆရာအဲ့ရက်တည်းဆိုရင်တော့အမားတို့ကဖြစ်ခဲ့တဲ့လူကိုဖြစ်ခဲ့တဲ့လူကနေတစ်ဆင့်ချင်းမကိုက်အောင်အဓိကလုပ်ရမယ်ဟုတ်ကဲ့ချင်းကိုက်မခံရအောင်ဒီလူကိုချင်းလာကိုက်ရင်နောက်တစ်ယောက်ကိုကူးနိုင်တဲ့အခွင့်အရေးတွေအရင်များသွားတဲ့အတွက်ကြောင့်ချင်းဆိုင်မခံအောင်နေရမှာပေါ့နော်ဟုတ်ကဲ့ပါဆရာမဒီမှာပေါ့နော်ဒီနောက်ဆုံးတစ်ခုပေါ့နော်သိချင်တာကဒီဆရာမတို့ပြည်သူ့ကျန်းမာရေးဌာနအနေနဲ့ဒီလက်ရှိမှာဒီယောဂနဲ့ပတ်သက်ပြီးတော့ကြိုတင်ကာကွယ်ဆောင်ရွက်နေမှုအပိုင်းပေါ့ဒါနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါအောင်ဆရာမအမားတို့ကဟိုပေါ့နော်ဇီကာဆက်ပြီးတော့ဖြစ်တာတော့ဟို1948လောက်ကတည်းကနေပြီးတော့ဟိုနော်ယူဂန်ဒါမှာဖြစ်နေတာပေါ့ဟုတ်ကဲ့ဖြစ်ပေမဲ့ဟိုအမားတို့ပေါ့နော်2015ခုနှစ်မှာဆိုရင်တခြားနိုင်ငံတွေကိုပြန်လာတဲ့အတွက်ကအာပေါ့နော်ဟိုပေါ့ကြီးတူတရက်လုံးပေါ့နော်ကြီးတူအရေးပေါ့ပြဿနာယောဂတရက်အနေနဲ့ကြော်ညာပြီးတဲ့နောက်မှာ2016 February လောက်ကနေစပြီးတော့အမားတို့နော်ဒီကြိုတင်ကာကွယ်ရေးလုပ်ငန်းတွေကိုလုပ်နေပါတယ်ဟုတ်ကဲ့အခုကတော့ဟိုပေါ့နော်ဟိုလုပ်တဲ့ခါကျရင်အမားတို့ကဒီဖြားတဲ့လူနာတွေပေါ့နော်ဖြားတဲ့ဒေသိတ်တို့ဝင်ပေါက်တွေပေါ့เนาะအခုကအိမ်နီးချင်းနိုင်ငံတွေမှာဖြစ်နေတဲ့အတွက်ကြောင့်ဝင်ပေါက်တွေကိုဖျားလားမဖျားလားကိုအမားတို့ကကြည့်ရဲဟိုလူနာတွေပေါ့เนาะဖျားတဲ့လူနာတွေပါလာရင်ဇီကာဗိုင်းရပ်စ်ကိုပါလာလားဆိုတာကိုเนาะချစ်ချင်းတက်ခွဲဆန်းသက်နိုင်တဲ့အခြေအနေတွေရှိရဲပေါ့ဒါကြောင့်မလို့အမားတို့ကဟိုပေါ့เนาะတည်သူ့ကျန်းမာရေးဦးစီးဌာနအနေနဲ့ဒီဝင်ပေါက်ထွက်ပေါက်တွေရှိတဲ့เนาะအပြည့်ပြည့်ဆိုင်ရာလေးစိတ်တို့နော်ရေစိတ်တို့ထို့ပြင်ချင်းနေတည်လာမဲ့ပေါ့နော်ပတ်ဝန်းကျင်အိမ်ကြီးတဲ့နိုင်ငံကနေပါလာမဲ့ချင်းနေကနေတစ်ဆင့်ကူးနိုင်တဲ့အတွက်ကြောင့်လည်းဒီချင်းနေကိုဒီယိုမပါလာအောင်ဒါမျိုးတွေကိုစောင့်ချက်ကြည့်ရှုနေပါတယ်နောက်တစ်ခါအမတို့ဒီလေစိတ်တွေရေစိတ်တွေမှာဒီဇီကာပိုးကိုတည်နိုင်တဲ့ချင်းကြားပေါက်လားမပေါက်လားဒါတွေကိုလည်းအနည်းငယ်ဗက်တာဆာဗလန့်ဆိုခေါ်တာပေါ့နော်အဲ့ဒါကိုအမတို့ကစောင့်ချက်ကြည့်ရှုနေတယ်
နော်နောက်ပြီးတော့အဓိကအနေနဲ့ကတော့ကိုယ်မှာတန်နီးယားရှိတဲ့ပေါ့နော်ဒီစင်ကာပူတို့ဘာလို့အင်းနီးချင်းနိုင်ငံနဲ့ချင်းမိုင်တို့ကနေပြန်လာတယ်ဒီယောဂါတွေလက္ခဏာတွေပြတယ်ဆိုရင်အမားတို့ချစ်ချင်းအကြောင်းကြားဖို့လည်းလိုပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမကိုယ်ဆောင်နေနေဆိုလဲအမားတို့နော်ကိုယ်ဟိုနော် OG တွေနဲ့ပူပေါင်းပြီးတော့ဒီဒါယို surveillance လုပ်ဖို့ပေါ့နော်စောင့်ကြည့်ကြည့်ရှုပြီးတော့ဒီဟာစီကာဟုတ်မဟုတ်ကိုလည်းအမြဲဆက်သွယ်ဖို့ဒါတွေလည်းလုပ်ထားပါတယ်ဟုတ်ကဲ့ပါဆရာမဟုတ်ကဲ့ဟုတ်ကဲ့ပါဆရာမဆရာမနေနဲ့ဒါအခုလိုမျိုးတော့เนาะဒါသမီးဘက်ကမင်းမြန်ခဲ့သမျှကိုဆရာမနေနဲ့အသေးစိတ်ဒါပြန်လည်ဖြေချပေးခဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အာကျေးဇူးတင်ပါတယ်အမလည်းဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါမမွေဒါတော့ညီမတို့အနေနဲ့ကဒီဇီကာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ဒါဘယ်လိုတွေကြိုတင်ကာကွယ်ရမလဲ။နောက်ပြီးလို့ရှင်ဒါအကိဖြစ်ပွားခဲ့ရင်ရောဘယ်လိုမျိုးတွေဒါပြုမှုနေတိုင်းစားသောက်သင့်တယ်လဲပေါ့။ဒါနဲ့ပတ်သက်ပြီးတော့ဒါရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့လက်ထောက်ညွှန်ကြားရေးမှူးဖြစ်တဲ့ဒေါက်တာအေးမွန်မွန်ကျော်ကိုဒါညီမတို့အနေနဲ့ဖုန်းတိုက်ရိုက်ဆက်သွယ်မေးမြန်းခဲ့တာပေါ့။ဟုတ်ကဲ့ပါရှင်။အခုဆိုရင်တော့ပြည်ရင်းသတင်းအကြောင်းအရာတွေပေါ့နော်ဒါတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။